ဖေဖော်ဝါရီတည့်ရအာနာသိမ်းမှုမှနေစပြီးအစိုးရဆက်စိုးရလက်အောက်မှာအလုံးမလုလို့တဲ့ဆက်စိုးရအုပ်ချုပ်မှုကိုမလိုလားတဲ့အစိုးရဝန်ထမ်းတွေကနေကျွန်တော်ပထမအဦးဆုံးစီရင်လို့ရှာမှုကိုစတင်ခဲ့တာပေါ့ကျွန်တော်တို့ပညာရေးဌာနကပါဒီ ဟိုအများကြီးဟိုကမပန့်ဖို့နိုင်ပေမဲ့အောက်တစ်ချက်နန်းနန်းနန်းတစ်စီးလောက်တော့ပန့်ဖို့နိုင်မယ်ထင်လို့ဝင်လာတာပါရှင့်ဘီလို့ရှိရင်ဒီ ဒီလိုနဲ့အတူတူလက်တွဲပူးပေါင်းပေးဖို့ကျွန်တော်ဆက်ပြီးဖိတ်ခေါ်ပါတယ်။